ဒါလီဇော့ပါဒီကနေ့ဧပြီလ25ရက်နေ့နိုရင်းဇရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခရာပြင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဘူတိတော်မောင်တော်ကားလမ်းပေါ်မှာတိုက်ပွဲပြင်းထန်နေပြီးတောင်ခေါင်းကြီးအနားကိုစစ်ကောင်စီကဂျက်တိုက်လေနဲ့လာရောက်ဗုံးကြီးတိုက်ခိုက်ခဲ့တဲ့သတင်းမောင်တော်မင်္ဂလာကြီးရှောင်းဝါနေချားသောစခန်းကိုအေကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့တယ်ဆိုတဲ့သတင်းနဲ့တောင်ကုန်းမြို့နယ်ဒုံရွာနဲ့မိကျောက်ထိုးရွာကိုဆက်တွေ့ထားတဲ့ရော်ချင်းဆက်လမ်းကိုစစ်ကောင်စီကဗက်ဖိုးတစ်စီးနဲ့လာရောက်ဖျက်ဆီးထားတဲ့သတင်းပါဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဦးတီတော်မောင်တော်ကားလမ်းပေါ်မှာအာရခတက်တော် AA နဲ့စစ်ကောင်စီတက်တော်ဟာဧပြီလ24ရက်နေ့မနက်ပိုင်းကနေစပြီးတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီကအတွေးလိုက်ဒုံတွေနဲ့ဆက်တိုက်ပစ်ခတ်နေတယ်လို့ဂျက်တိုက်လီနဲ့လေလာရောက်ဘုံကျေရှာခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်စစ်ကောင်စီရဲ့ဘူတီတာအမြောက်တက်ကအတွေးလိုက်ဒုံးတွေနဲ့ဆက်တိုက်ပစ်ခတ်ခဲ့ပြီးဘူတီတာမောင်တော်ကာလန်ကတောင်ခေါင်းကြီးဖက်ကိုဂျက်တိုက်နဲ့လာရောက်ဘုံကျေခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်အာရခတက်တော်ဟာဘူတီတာမျိုးကိုလေးဖက်လေးတန်ကဝိုင်းဝန်းပိတ်ဆို့ထားပြီးဘူတီတာမျိုးဘော်ကတန်ရင်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်နေကခမရ9နေနေနဲ့တန်ရင်964တွေကိုတင်ပိုက်ထားပြီးလို့သိရပါတယ်ဒါပြင်အေအေကမောင်တော်ဘူတီတော်ကာလန်ကိုထိန်းချုပ်ထားပြီးလေးမိုင်ကနေချားဆောင်တပ်ဖွဲ့ခွေနာခခနေနဲ့စစ်ကောင်စီအခြေချထားတဲ့နေရာတွေကိုဒရုန်းတွေနဲ့ဗုံးကြီးတိုက်ခိုက်ခဲ့တယ်လို့ဒေတာရီးမှနေထိုင်သူတွေကပြောဆိုပါရယ်ဘူတီတော်မောင်တော်16မိုင်ကာလန်ကိုရခိုင်တပ်တော်အေအေကဧပြီလ9ရက်နေ့မှာစတင်ပြီးထိန်းချုပ်ထားလိုက်တာကြောင့်မောင်တော်ကိုစစ်ကောင်စီကရေချောင်းကနေတင်သွင်းလာတဲ့လက်နက်ရိတ်ခါစားနေရိတ်ခါစစ်တေအင်အားတွေကိုတည်ယူလို့မရတော့ဘူးလို့သိရပါတယ်။အရခတက်တော်ဟာမောင်တော်မြို့နယ်မြောက်ပိုင်းကနေချားသောစခန်းတွေကိုတစ်ခုပြီးတစ်ခုသိမ်းပိုက်နေပြီးမောင်တော်မြို့အနာအထိချင်းကပ်လာနေကဘူတီတော်မောင်တော်အကြာ16မိုင်ရှိတဲ့လမ်းကိုထိန်းချုပ်ထားလိုက်ပြီးလို့သိရပါတယ်။မောင်တော်မြို့နယ်မြောက်ပိုင်းကမင်္ဂလာကြီးကျေးရွာချောင်းဝနေချားသောစခန်းကိုဧပြီလ24ရက်နေ့ညတကောင်တော်အချိန်မှာအရခတက်တော်အေအေကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့မင်္ဂလာကြီးကျေးရော်ဒေသခံမွတ်စလင်တွေကပြောပါရီတိုက်ပွဲကတော်တော်လေးပြင်းထန်ခဲ့ပြီးလက်နက်ငယ်အပြန်အလှန်ပစ်ခတ်တံတွေနဲ့လက်နက်ကြီးပစ်ခတ်တံတွေဆက်တိုက်ကြားနေခဲ့ရကရော်သူရော်သားတွေကိုဘယ်သူမှအပြင်းမထွက်ရပေအင်အား30လောက်ရှိတဲ့ချောင်းဝစခန်းကိုသိမ်းလိုက်တာလို့ဒေသခံတယောက်ကပြောပါရီမင်္ဂလာကြီးကျေးရော်ချောင်းဝကနေချားသောစခန်းကိုအရခတက်တော်ကထိုးစစ်ဆင်တိုက်ခိုက်နေတဲ့အချိန်မှာနမ်မြစ်သေးကနေစစ်ကောင်စီနေပြီကအမြောက်တွေနဲ့ပြစ်ကူပေးခဲ့တယ်လို့နာခခတစီလာဖိုးခေါင်စခန်းကလေစခန်းမကြဘူးအတွက်လက်နက်ကြီးတွေနဲ့ပြစ်ကူပေးခဲ့တယ်လို့ဒေသခံတွေကပြောဆိုပါရယ်မင်္ဂလာကြီးကျေးရွာချောင်းဝါကနေချားသောစခန်းဟာဘင်္ဂလားဒေ့ရှ်နဲ့မြန်မာဘက်ကကုန်သွယ်ရာမှာအဓိကငွေကြေးတောင်းခံနေတဲ့စခန်းတစ်ခုဖြစ်တယ်လို့လည်းသိရပါရယ်ဧပြီလ14ရက်နေ့မနက်အာရုံကလေနေမြင်းငါးကခုရပြန်လေလက်ခံရေးစခန်းကနေချားသောနေရာလောက်ထွက်ပြေးသွားခဲ့ကြပြီးအရာရှိ6ယောက်အပါအဝင်26ယောက်ဟာတရက်အုပ်ကြီးရွာနာမှာဧပြီလ16ရက်နေ့ကအရခတက်တော်ထံမှာလက်နက်ရှာအလင်းဝင်ခဲ့ကြပါတယ်။ရခိုင်ပြည်ကမြို့နယ်တချို့မှာစစ်ကောင်စီကလမ်းတွေကိုဗက်ဖိုးတွေနဲ့တူပြီးဖျက်ဆီးတာတွေလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။တောင်ကုန်းမြို့နယ်ဒုံရွာနဲ့မိကျောင်းထိုးရွာကိုဆက်တွေ့ထားတဲ့ရွာချင်းဆက်လမ်းကိုဧပြီလ23ရက်နေ့မနက်ပိုင်းကတောင်ကုန်းမြို့မှာရေစခန်းကရေတွေအပါအဝင်စစ်ကောင်စီအင်အားတစ်စီလောက်ကဗက်ဖိုးတစ်စီးနဲ့ဖျက်ဆီးသွားတာလို့ဒေသခံတွေကပြောဆိုကြပါတယ်။အဲ့ဒီလမ်းဟာဒေသခံတွေဆိုင်ကယ်တွေကားအသေးလေးတွေကိုအသုံးပြုပြီးပြည်စည်းတွေပို့ဈေးတော်စည်းလာအသုံးပြုနေတဲ့လမ်းဖြစ်ပြီးအခုလိုလှုပ်လိုက်တာကြောင့်ဒေသခံတွေတော်ရီးလာရီးခက်ခဲနေကြပြီလို့သိရပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့မတ်လ19ရက်နေ့မနက်ပိုင်းကလေတောင်ကုန်းအန်လန်ဖြစ်တဲ့တောင်ကုန်းတက္ကသိုလ်အနားစစ်စည်းရေးဂိတ်နဲ့မဟောတရာကိုပိုင်းအထက်တန်းကျောင်းကြားလမ်းမကြီးကိုပိတ်ဆို့ပြီးစစ်စည်းရေးဂိတ်အနားကလမ်းကိုဗက်ဖိုးနဲ့တူပြီးတော့ဖျက်ဆီးပစ်ခဲ့တယ်လို့တောင်ကုန်းမြို့ခံတွေစီကနေသိရပါတယ်။ပြီးခဲ့တဲ့မတ်လအတွင်းကလေရခိုင်နဲ့ပြည်မကိုဆက်တွေ့ထားတဲ့အန်းစစ်တွေလမ်းပိုင်းအန်းတက်တောင်လမ်းပိုင်းနဲ့အန်းမအီလမ်းပိုင်းတွေဖြစ်တဲ့အန်းမြို့အဝင်ကားလမ်းသုံးခုကိုစစ်ကောင်စီကဗက်ဖိုးတွေနဲ့တူပြီးတော့ဖျက်ဆီးခဲ့ပါသေးတယ်။စစ်ကောင်စီကရခိုင်ပြည်နယ်ထဲမှာဖုန်းအင်တာနက်လိုင်းတွေကိုကန့်သက်ပိတ်ပင်ထားပြီးအ धिक ကုန်သွေးမှုလမ်းတွေကျေးရော်ရှင်းဆက်လမ်းတွေကိုဖျက်ဆီးလာတာဟာစီးရီးအယဖျက်လေးဖျက်လုပ်နေတာလို့ရခိုင်လူမှုရေးလှုပ်ရှားသူတယောက်ကပြောပါရယ်
ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်အရခတက်တော် SSBB SSC ဥက္ကဋ္ဌဘူရှိုကြီးပန်ဖာကိုရှိမိခဲ့ပါတယ်။ဧပြီလ26ရက်နေ့မှာကြာရောက်ခဲ့တဲ့ရှမ်းပြည်တက်မတော် SSC ထူထောင်ခြင်းနေချောက်စီပြည်အခမ်းအနားကို SSBB SSC ဌာနချုပ်ဖြစ်တဲ့ကြည်သီးမျိုးနေဝမ်ဟိုင်းမှကျင်းပခဲ့တာဖြစ်ပြီး SSBB SSC ဥက္ကဋ္ဌဘူချိုကြီးပန်ဖာနဲ့အတူအရခတက်တော် ဒုစီဦးစီးချိုးဒေါက်တာညွထွန်းအောင်တက်ရောက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီအခမ်းအနားကိုချမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD နဲ့ပိုးအမျိုးသားလူမျိုးရေးတက်မတော်PNLO PNL တို့ကတဝန်လိုပေးပို့ခဲ့ကြပါတယ်။2021အာဏာသိမ်းမှုနောက်ပိုင်းမှာအပြောင်းအလဲရှိခဲ့သလိုနှစ်ထောင်နှစ်ဆက်သုံးကတစ်တုံညာနေခွန်စစ်စင်ကာလအပြီးမှလေးစီးရဲနိုင်ငံရေးအပြောင်းအလဲတွေအများကြီးရှိခဲ့ပြီးပြောင်းလဲလာတဲ့နိုင်ငံရေးရည်စည်ကြောင်းနဲ့အတူကိုလူမျိုးကိုဒေသအတွက်အကျိုးဖြစ်ထွန်းတဲ့အခြေအနေအချိန်ခါပေါ်မှာမူတည်ပြီး SSBB SSA နဲ့ရှမ်းပြည်သူလူထုအနေနဲ့အဖွဲ့အစည်းရဲ့ရည်မှန်ချက်ကိုဒီထက်ပိုပြီးပြေဝနိုင်ပါစေလို့ဒေါက်တာညူထွန်းအောင်ကဂုံပြူအမာစကားမှာပြောကြားသွားခဲ့ပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အိန္ဒိယနိုင်ငံ၏အမျိုးသားလူချုံ၏အကြံပေးအဂျီဒိုဖာဟာဧပြီလ26ရက်နေ့မှာမြန်မာနိုင်ငံကဘူချိုကြီးမိုးအောင်နဲ့တွေ့ဆုံခဲ့တယ်လို့အိန္ဒိယကတရားဝင်သတင်းထုတ်ပြန်ထားပါတယ်။အ
ဒီနေ့ကတော့ဒီနေ့ရဲ့အခြေခံအဆောင်အုံစီမံကိန်းတွေအကြောင်းကိုဆွေးနွေးခဲ့တယ်လို့ဆိုပါတယ်။ဒါပြင်နိုင်ငံလုံးချုပ်ရေးဒုက္ခသည်တွေအရေးဖွံ့ဖြိုးတိုးတက်ရေးဆိုင်ရာ အစီအစဉ်ရရှိရရေးစစ်နေကြေးမြောက်နိုင်ငံတကာလုံခြုံရေးဆိုင်ရာအစီအဝေးနဲ့အတူဆက်ဆက်ဆွေးနွေးဝေးတွေကိုရုရှားနိုင်ငံစိန့်ပီတာစဘတ်မှာပြုလုပ်ခဲ့တာလို့သိရပါတယ်။ရုရှားသတင်းအေဂျင်စီ TASS ရဲ့အဆိုအရအဲ့ဒီအစီအဝေးမှာနိုင်ငံပေါင်း169ပါဝင်တက်ရောက်ခဲ့ပါတယ်။နရင်းစရာသတင်းဌာနရဲ့နေ့စဉ် www.narinzara.com ဝင်ရောက်ကြည့်ရှုနိုင်သလို Facebook YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှေလန်းကြပါစေရှင်။